cua là giang rồi đấy, bá mà bá cho nó giờ lên giá blueberry, tôi giang lấy đi à, lấy giang phải lấy chia sẻ. Ông nội hoàn toàn nên là mama chứ chỉ cần phụ bây giờ chết đấy, tôi ông nội sẽ đại mẹ nên là đồ này cũng mua đấy. Mui em ni bukan, malu mereka lah orang pihak bawa orang mak. Seno tu ni tu tu, aku tak lalu tak maba, na? Tak lalu mana mereka? Ada. Masuk dengan kami? Nisong kami? Si? Ada dia, seno dong ni bukan? Seno dong ada si ni, tak cuit me, biar tu lalu mana kahaya bu. Okay, dah seno sih, seno tu like heba, mereka lah orang tamai. Tamai, tamai. เอ้ยแต่เราลืมเรื่องแม่บ่เนาะพ่อหนี้จ้างเราเยอะหลายไปใช่คุณมาลืมแม่เจสซี่เลยสโนว์ดงนี่แม่ยังหนีไปไหมเฟรดี้ไปใช่ทีนี้ลืมเรื่องมาที่ฮาร์ดี้บ่เนาะแต่ฮาร์ดี้มาสโนว์ดงอันนี้มีรถทุบด่ะตัวยาวนี่เลยหล่าเลยตัวอัตติเอเซนนั่นรถทาร์ชาตันเลยยังตั้งรถทำเลยอ่ะคุณสโนว์เชนซีดีมาดูผ่านมาตรงนี้มาตัวเช่ารถยาวเลยแต่ลืมอยู่บ่เนาะเขาเด็กเขาเรียกลูจิอ่ะก็ลองที่จะจะนั่งตั้งรถยาวเลยอ่ะมาอะไรจะ
ရွယ်ကူဆုံးနဲ့အမြန်ဆန်ဆုံးပဲပေါ့နော်ဒီမှာ snow တောင်ဝဆိုလို့ရှိရင်သူကအရသာငါမျိုးမကောက်ဘူးကွာအများကြီးပဲဒါကြတော့ငါပြောသီးလည်းထွက်တယ် chocolate လည်းထွက်တယ်အုံလို့လည်းထွက်တယ်အဲ့ဒါအားလုံးက9မျိုးလောက်ရှိတယ် snow တောင်ဝထွက်တာဒီမှာမသိမှပါလားဆိုရင်1 2 3 4တရသီးလည်းပါသေးရဲ့9မျိုးထွက်တယ်ပြီးလို့ရှိရင် snow တောင်ဝဒီမှာကွာ milkshake လည်းထွက်တယ်ဒီ milkshake ဆိုလို့ရှိရင်လည်းသူကဖြောရတာအရှမ်းလွယ်တယ်ဖြောရတာအရှမ်းလွယ်တယ်ဒီမှာဒီနေ့ယူလာတာ250စာ300လောက်မှန်းထားတာပေါ့နော်ဒီမှာ snow တောင်ဝဒီသာဆိုလို့ရှိရင်ငါပြောသည့် mix milkshake chocolate လည်းရှိရယ် strawberry လည်းရှိရယ်တော်တော်လေးကိုတောက်လို့ကောင်းတယ်ဒီမှာ blueberry ရှိမှာဖြောပြီးလို့ရှိရင်ဒီနားကကလေးတွေကိုတိုက်မှာပေါ့နော်ဒါဒီအကြောင်းပွဲရဆိုတော့ကလေးတော်တော်များလည်းရှိတယ်ပြီးလို့ရှိရင်မဟာဆုံးအရင်သွားကတ်မယ်ဟောပေါ့ဆုံးကတ်ဖို့တော့ကတော့ဒီမှာစက်စီထဲမှာဝင်လာတယ်စက်စီထဲမှာဆုံးသွားကတ်မယ်ပြီးရင်ကြောက်ကြောကြုံမယ်ပြီးရင် milkshake ထဲကိုထည့်ပြီးတော့မှတော့ကြုံမယ်အဲ့ဒါပြောဒီ snow တောင်ဝလည်းဝင်လို့မယ်ဆုံးတောက်လို့အရင်ကောင်းတယ်အယမ်းမချိုးချိုးရမ်းမပြင်းလောစအမတီကတော့၃မျိုး jelly ထွက်တယ် jelly ကြောက်ကြောပေါ့ထွက်တယ်ပြီးလို့ရှိရင် mix ထွက်တယ်အခုဆိုအေးထွက်တယ်ကဲအဲဆိုမလို့ဆုံးမကတ်မယ်နော jelly ပေါင်းတာအမှုန်လေးတွေရတယ်သူကဘန်းလို့တယ်ဘန်းထဲမှာအရင်ဆုံးဒီလိုမျိုးလေးဖြန့်ပြီးတော့ဒီအမှုန်လေးတွေကိုခင်းလိုက်ကောင်ရင်လေးအဲ့လိုပူပူဆူဆူလေးကိုကမန်းကနန်းအဲ့လိုမျိုးထည့်ထည့်ပြီးရတယ်အဲ့လိုမျိုးမှု ေမှု ေပြီးရင်သူကအယမ်းမြန်တယ်ကြက်တာအယမ်းမြန်တယ်ပေါ့နော်အခုခုမှဖုံဖုံလို့တီလာပေးနေရတဲ့အချိန်မှာကျွန်တော်ဒီမှာလာပြီးဒါလုပ်ထားတာပြီးလို့ရှိရင်တခါတည်းတီလာယူတဲ့သူတွေမှာတခါတည်းတိုက်လို့ရတယ်သူကဥပုပ်တယ်တွေပဲဖြစ်ဖြစ်တချံပြင်းမဲ့ဖြစ်ဖြစ်နော်ဘဲလို့အလူအတန်းမင်္ဂလာမျိုးပဲမဆိုလုပ်လို့ရတယ်နောက်ပြီးတော့ဟိုဘယ်လိုပြောမလဲအိမ်မှာလေတနင်္လာတပန်လှုပ်ရှားမယ်ဆိုတော့တော်တော်လေးကိုအဆင်ပြေတယ်သူ့မှာကျတော့ချာရှေခံစေးမပါဘူးသူလည်း FD approve ပြန်ခါပြီးသားအဲ့တော့ session နဲ့စားလို့ရတယ်နော်ပြည့်ဈေးနှုန်းလည်းတက်တာလေဒါကကျတော့အစ်တလုံးနေတာ blueberry သူအယောင်လေးတွေကလည်းအယံထားတယ်ချစ်စရာအုံလို့ကတော့နည်းနည်းမမချစ်ချစ်ကလေးပို့ပြီးတော့ဖြစ်တယ်သူအုံလို့အစ်စ်အတိုင်းပဲအနက်လည်းတော်တော်လေးကိုမှုတယ်အဲ့တဲ့ပြည်တဲ့တဲ့အတွက်ကျွေးချင်တာ။နောက်နေ့ကြလို့ရှင်ပဲ။အဲ့တဲ့အနုရီလုတ်ဖို့အများကြီးရှိပါသေးတယ်။အဲ့တဲ့တို့တာမီမြောက်ရတဲ့အနုပညာကြီးတဲ့ရဒီပရောဂျက်တဲ့ပတ်စံနေတဲ့ရပေါ့နော်။ခန့်ကန်နေလာခဲ့နော်။ဖိတ်တယ်နော်။ကဲဒါဆိုလို့ရှင်တဲ့မှာ၄မျိုးပြီးွားပြီ။အဲ့တဲ့နောက်ထပ်ချောကလက်ရဲ့လိမ္မော်ရဲ့ဖြော်ဖို့ကြံသေးရပေါ့နော်။အဲ့ဒီဥစ္စာကတော့တရားနာလို့ပြီးတဲ့အချိန်မှာပြေပြေးပြီးတော့မှလာဖြော်မယ်။ဟုတ်တယ်ဒါလေးကိုအေးအေးခံလာခဲ့မယ်နော်။ဒီမှာ snow တောင်ဖြောင်းမှာပေါ့နော် snow တောင်ဒါကြတော့ milkshake milkshake မှာသူလည်းအဲ့လိုပဲဆိုးဆိုးအောင်ကြောက်ကြောက်ကြောက်လိုမျိုးပဲအရသာအများကြီးရှိတယ်အခုဒီမှာတော်တီတထုပ်ဆိုလို့ရှင်ရေရရေနွေးရတလီတာခွဲဒါပဲထည့်တာကျွန်တော်ဘာမှထည့်စရာမလိုဘူးโอเคဟောပါပြီရှင်မွေးနေတာပဲ
ပြီးတော့လေတူကကြတော့လေအဲ့လိုပဲအချိန်ခါသေးလုံးဝမပါဘူးဒါတို့ဆိုစေလည်းမပါဘူးတိလားအဲ့တော့ side effect တွေပဲမဖြစ်ဘူးပေါ့နော်ကောင်းဒီနေ့ဆိုသူနဲ့အချိန်3မိနစ်ပဲလို့